般一个方法呀，他包容啊的，做人一个奥秘目的的，也是你爸的。哎呦，做人一把，把包容啊的的呀，奥秘目也是你的，哎，多少家，咱们是公司呀。你妈那个嘛，古来是青年，那个一嘛，他包背你爸的，嗯，啊，他包背你爸，哎呦，他包背你的，古在那路，古。你别嘛，你别嘛，去年的咱们施工时呢，把那个石坎那个喏，那里石坎那个就那路里的调小，就那路记得啊看嘛，啊咱们施工时间，都也拉奥嘛去年的路里个，啊啥漂浮就在那那个都要吧嘞，哎哟，你别嘛去年的，啥干啥不干，路里嘞，为难他嘛吧，啊明年呢，说的是你别石坎那个嘛。เอาไม่เนี่ยมีเป็นสักการะกูมาอาจารย์แม่สักกองสี่เลยปากกาตู้เย่สักกองตู้ปูน่าเจดว่าไปสักกาซาตู้เย่สักกองตู้ไปเลยปูน่าเจดว่าไปไอ้เราสักกาซาเราส่งตัวไอ้เชิงกาละมามีเป็นมาชิ้นนี้ได้ดูดีแค่สามเท่าปูด้วยถูกเช่าวะเอามาจ้างแกมาที่มีเตียวมีอย่างนั้นอย่างไรก็มาสิโรอาจารย์ไม่ใช่กองสี่เดือนทองสองดอกอาเชียงมามีพี่มาเจ้าเนี่ยดูยังสิดีดีกบ้านสิเขาอยู่มาตั้งแต่ทัดลูกไม่ยาวดูดีอาซาเข้ามาพี่ไปเนาะดูเลยอาจารย์ไม่ใช่กองสี่ปากกาจันทร์รู้เส้นทางไม่สูรุ่งเลยดูเลยทีมีเป็นมาสิ่งนี้เลยทีตู้เย็นสักครั้งหนึ่งของตู้ดีลาบีอาศัยเอกะมาปีไหนเนาะมีเป็นมาสิ่งนี้เดี๋ยวสักครั้งหนึ่งทีดีกว่าเนาะก็เช่นมาสิ่งนี้เดี๋ยวสักครั้งมาเปรียบเปียนปีเนี่ยมาสิ่งนี้เดี๋ยวสักครั้งมาเปรียบเปียนเนี่ยไหนได้มาสิ่งนี้เดี๋ยวสักครั้งมาเปรียบเปียนราคาปีเนี่ยมาสิ่งนี้เดี๋ยวสักครั้งมาเปรียบเปียนมีเป็นมาสิ่งนี้เดี๋ยวสักครั้งหนึ่งของอาจารย์มาสักกองสี่เลยปะกะเจ้ามาปูไหนเนาะลู่เอียถ้าพี่เรามาปูไหนเนาะมาปูไหนเนี่ยอาจารย์จะดูว่าและสิอาชีพนี้มาดูบาลูเลยสรุปสิไอ้ดิมีเป็นมาชีพดีเนี่ยสักข้ามาชีพดีเนี่ยดูดีเนี่ยปัตตาปิโรมาไอ้ดิสักข้ามาดูดีพงษ์ราชเจริญชีวะไอ้นั่นนั่นสาระเปล่าดาวเอ้าไอ้นั่นนั่นสาระเปล่าดาวอาซาอันนั่นสาระเปล่าดาวไอ้เราทุกตัวดีชีวะมีเป็นมาชีพดีเนี่ยสักข้ามาไอ้เราชนรูปีดูบัตรตาเรียมีเป็นมาชีพดีเนี่ยสักข้านี่กูไม่รู้เรื่องดีแล้วพี่จะว่าแค่นั้นใช่ป่ะสระอาเจ้าไม่มาเข้าป่ะมันนี่อยากสักการะคุณอาเจ้ามาสักการะสิ่งนี้เนี่ยปัตตาสักการะคุณปีรูปดอกตาเรียวไหวงานเลยไอ้ที่ไหวงานเนี่ยไอ้ที่สักการะไหมอาเจ้ามาสักการะสิ่งนี้ตุ้มเลยชี้เรื่องนี้อะไรกูไปดูว่าบอกให้คนเชื่อว่าเนาะ yeah ตุ้มเลยพับไปลูกจะนอนนิสเซนอะไรติดละฮะอาเจ้ามาสักการะสิ่งนี้ตุ้มดูพับไปลูกบอกเชื่ออะไรดูเย่สักครั้งที่พักรู้ปองที่อะไรเลยเส้นทางไหนครับคุณดาวบอกอาจารย์มาสักกองสี่เดียร์ดูรูดีการนี้ยอมบอกคุยหาอะไรเลยใช่ดูรูดีอะไรเลยใช่แต่รู้อันยาจีเจ้าข้าวไม่ยาเลยยาจีไอ้ไปตอนน้องส่งจ้ารออาจารย์มาสักกองสี่อะยันดูแทตู้เย่ดูเลยกูดูปูเจ้าอะไรกาลายาวกว่าปะยันดูแทบบอกนะตู้เย่ดูเลยปูเจ้าอะไรกาลายาวกว่าอีสระตู้ดูเลยกูเพียงเดียวมากูใช่ยันแต่กูต้องเต็มหน้าเลยเชื่อในหน้าเลยเร็วแล้วปะเนาะไอ้เราเชื่อในทวันนี้จ้าเนี่ยสากาสาปากาดูเลยจะน้อยจะน้อยไลฟ์เดียวมันลดดันอะไรจีบะมีอะไรจะน้อยดีจะเอาที่อะไรสักจะน้อยยอบยามะยอบะเนาะอะไรไอ้มาจังกูไอ้ยายสายส่งตัวไอ้ลูกกูกูลูกกว่าเราเอามีวิวมาจันทร์รู้อ่ะสกาบอยได้กาจันทร์กูยี่ยี่ยี่รู้ผ่าทุเรศสกาสาเลยทุกคนกูผมผมเจวามีเลยเนี่ยเราไม่ใหญ่เนี่ยฮิรู้เขาเด้เนี่ยสักการะสาตุยสักการะมาพงเจร่าเฮ้ยลูกเก่าเลยอะไรจะเอา
อาจารย์ดูอะไรเลยจะนอนในเส้นอะไรสากาสาตุยสกังอบาจาวโอเคละตุทว่าเป่าไปกว่าดีสักข้ามาจันทร์สีแดงดีดีเลยแต่อามานันจวามันสโลชีเนาะแต่อามานันจวามันสโลชีดีสักข้ามาสีแดงดีดีเลยดีดีบัดรอตาดีเย็นแล้วเที่ยวยาวตาลุชีตุอาจารย์นี่พิโรมีสากาสาเนี่ยปัตตะอาจารย์นี่พิโรมีตุอะไรเอาตุยันสู้ยังมีอ่ะตุสกันนี่ตุเชื่อเรื่องไรตุสานายกาเลยมาปูนายนอกูสิกูเลยมาปูนายมึงนอกูสุดเลยสักคันนี้ตุตัวตุตีนี่หลับห้องเจ้าตัวไอ้ที่เส้นยาวไอ้รอสากาสับกะไอ้รามีเล่าหนึ่งมาบีไอ้รอจันทร์รุ่ยไลฟ์ดีกูสากาสายเชี่ยมาชินีเลยเสด็จได้ลาจีบาเนาะอามันเดียวเปียบยานีมาเลยอามันเดียวเปียบยานีมาเลยมันเดียวเปียบยานีมาเนาะอะไรดีเรามันเนี่ยมันเนี่ยยากหรอวะไหมสากาสาตุเย่ยูดิโอตุบงนาเจ้าบ้านลองดูอีเจ้าจันทร์อะไรสักข้างของเราจันทร์มาเจอเดียวคุณดีเจ้าเนาะลองดูอีเจ้าเราจันทร์มาเจอเดียวเดสกันเนี่ยสวรรค์เจอเดียวสากาสาตีตุยูดิโอบงนาเจ้าบ้านอะไรดีอะเนาะอำนาจมาไอ้เนาะสากาสาพม่าชินีเร่ลูเร่เนาะแม่ลูกกูสากาสามาเกี่ยวเกี่ยวดูตัวมาเกี่ยวด้วยเลยเอ้ยไม่ชีหรอเนาะตัวมาเกี่ยวด้วยกันเลยเอ้ยไม่ชีหรอถ้าเป่าตรงอ่ะจะเซนมาวะแล้วทีนี้มันจะมาอะไรเดี๋ยวจะมาดีกามีเมาทุกอย่างเช่นนั่งเงินเด็กมาแล้วตัวชงว่าบีเนาะอาเซียนมาแล้วชงว่าบีเนาะไอ้นี่น่าจะไหนกันมาแล้วตัวชงเนี่ยกีเวนเซมาแล้วตัวชงเนี่ยปั๊บปองตัวชงเนี่ยตัวจับน้าโซตัวเนี่ยปัตตาเดอเชลเลติกุบยอบยามะมีบีมาชินีเดสักแค่นี้อะกูเกย์ยินบีเนี่ยปั๊บมาสากาซานเนี่ยปัตตาเดสักแค่นี้เนี่ยมีชินีมูลเดียกันมาสิกุตัวมาปูไหนเนาะซานายิกาตัวมาปูไหนเนาะเอาเลยราคาบีมาตุอันย้ายอันยูดงมาบีเลยแต่รู้สักก็สาบกับอะไรตะบูเตตะบูเซนตะบูเตตะบูเซนสุดเลยป้าลูกไปตาสกายย้อนแหละก่อนนี่แหละก็ลงอาจารย์ได้ก่อนอีงารู้มาตะบูเตตะบูเซนสีเลยลิงารู้มาตะบูเตตะบูเซนสีเลยเอลูมีป้าลูกไปตาก่อนเนี่ยมาเจอเหรอเด็กเจ้าว่าเลยสุรามติตะบูเตตะบูเซนตะบูเตตะบูเซนเนี่ยครับพี่กูแต่เซนุ่งเชนี่ไม่จริงเหรอมีนุสักก็สาบกันเลยพันยุ่งเชนี่ไม่จริงเนี่ยพันยุ่งเชนี่รู้จักสาวเชนี่รู้ไม่จริงเนี่ยจนรู้ปีดูรู้ปัจจุบันที่เปลี่ยนไลฟ์ดีกว่าจริงอัศดีไหมแม่เนี่ยยากะมีบีมาชินี่มีนุสักก็สาสักก็สักก็สาโกรันเลยเนี่ยปุ่งเจ้าแอบมาทำเมนูสูงสันยังกินปีเนี่ยมาไล่สูงสันไอ้กี่สาวจ้าล่ะกินปีเนี่ยมาไล่สูงสันเนาะสากาสากายี่ปีมาสิ่งนี้เนี่ยปีเดียวสักครั้งดูโบว์มาเจ้าเจ้าเลยแต่เนี่ยลงเส้นได้แต่เนี่ยลงอ่ะพี่ทุกทีกินปีเนี่ยมาสิ่งนี้เนี่ยปีเดียวเอาที่มาสิ่งนี้เนี่ยสักครั้งนี้แล้วน่ะใช่ตัวแต่ฉันเนี่ยจะแต่ตัวปูบุโรมาตัวที่ทุกข์ใครอย่างป้าเจ้าเลยสอให้ในงานงานเลยที่ไม่เอาอะไรเนี่ยปัตตะแต่เดี๋ยวนี้อ่ะตีไล่ด่ะช่วงนี้มาในงานนั้นเราตูสู้ดีตีไล่ด่ะให้ในงานเลยไล่เนี่ยที่ไม่เอาอะไรเจ้าเนี่ยปัตตะเจ้าอุตยากะไม่เอาอะไรเนี่ยเอาเชียร์ดูเลยท่านแบบเช้าทอดีละท่านนั่งกันมาชินีเลยตอนนี้เชนี่เลยก็ลงเอาเพื่อนเนาะท่านนั่งกันมาชินีเลยเอากูว่าที่สู้ยากอะไรแล้วมาใครเนี่ยมาไปรู้เลย
ဒီအကြမ်းဖက်စစ်ကောင်စီဒီမြန်မာနိုင်ငံမှာကချင်ကရကရင်ချင်းနဲ့လည်းမတည့်ဘူးအဲ့လိုမျိုးမတည့်တဲ့လူပြောက်ရဲ့ပြဿနာတွေကျွန်တော်ဒီဘက်ထက်မှအခုမခံအောင်ဆိုပါမှာအများကြီးပဲသူတို့တွေကလည်းထောက်ပြကြအဲ့တော့ဒီဘက်ကလည်းလက်မခံရဲအဲ့ကြောင့်မဟာလာနဲ့ပတ်သက်တဲ့အရာတွေကဒီဘက်ကိုရောက်ပြီဆိုတော့လည်းဘက်ကိုပြန်ပို့ဘက်ကိုပြန်ပို့အဲ့လိုမျိုးပြန်လုပ်အဲ့လိုမျိုးပြန်လုပ်အခုသူကကင်းပြင်းနေမှာအခုအောက်ခြေမှာရှိနေတဲ့စကားအဲ့လိုမျိုးထွက်ပြေးမှကြောက်လို့ထွက်ပြေးရင်တရင်းမီဒီယာတွေကမေးမယ်ထောင်လိုင်းရင်အဖွဲ့တွေကမေးမယ်နော်နေစက်မှာထောင်လိုင်းရင်အဲ့ဒါမဟုတ်အများကြီးပဲအဲ့တော့တရင်းမီဒီယာတွေကကမ္ဘာထောင်လိုင်းရင်အဖွဲ့တွေလည်းရှိအင်တာနက်ရှင်နယ်ထောင်လိုင်းအဖွဲ့တွေလည်းရှိစစ်ပွဲဆိုတော့မှအထင်မသိနဲ့အင်တာနက်ရှင်နယ်ထောင်လိုင်းရင်အဖွဲ့တွေလည်းအကုန်လုံးရှိကမ္ဘာထောင်လိုင်းရင်အဖွဲ့တွေလည်းအကုန်လုံးရှိအဲ့တော့အဲ့ဒါတွေကလူနဲ့ပတ်သက်တဲ့လူအောက်ခြေမှာရှိနေတဲ့လူတွေကိုမိမကြောက်လို့မနေ့ကလာပြီးတော့မှကင်းပြီးနေမှရှိနေတဲ့စကန်နဲ့သူတို့ကိုယ်တိုင်ပဲစကန်တစ်ခုပေါ့နော်လုံလုံရောက်ကျွန်တော်မပြောသေးပါဘူးသူ့ရဲ့တိုက်လိန်နဲ့ဘုံလာကျဲပါရုပ်ပါတယ်နေပြီးတော့မှရှိနေတဲ့ဘုံချုပ်တွေတိုင်းခွေကျွန်တော်လိုက်တာကြည့်နော်ဒါတွေကလှုပ်ဝဲညွန်ကြားတဲ့လောက်ရတဲ့ဖြစ်တယ်လူလူဝဝနဲ့လုပ်တဲ့ကိစ္စလေးကလေးတွေကလည်းပြောပြတော့အခုကြီးတယ်ကြီးပြောညီလေးပြောဆက်ကသာထူးဆန်းတယ်ကြီးဘာပြည့်ဘုံလာကျဲဝါတဲ့ဟင်အဲ့ဆိုလို့ရှိရင်မင်းတို့တွေရှောင်းလေးပါဆိုဟုတ်ဘူးကိုရဲသူဘုံကျဲတာရထူးဆန်းနေတယ်အေးဘာပြည့်တာတော့အခုတဲ့သူဘုံကျဲတာသူစကန်းသူဘာလာဘုံကျဲတာလဲအဲဘာတော့กว่าအမတေးကြလေးတညာလုံးစဉ်းစားတယ်ကျွန်တော်တညာလုံးပြင်းလို့လည်းဒါပဲကျွန်တော်စဉ်းစားတယ်ဘာဖြစ်လို့စကားစားသူ့ရဲ့စကံပုံကျဲတာလဲမှန်တာပေါ့သူ့စကံသူပုံကျဲမှာပေါ့သူစိတ်ကမပုံနိုင်တော့ဘူးရိတ်ခါလည်းသူမပုံနိုင်တော့ဘူးစိတ်ကမပုံနိုင်ရိတ်ခါမပုံနိုင်သူ့စကံသူပုံကျဲပြီးတော့မှသူဖြည့်ဆည်းပြီးတော့မှတခါလည်းသူနှုတ်ပိတ်အဲ့ဒါသူ့တို့အကောင်းဆုံးပဲအဲ့ထွက်လာတော့ရှာပလိုက်တိတ်တိတ်ဒါကစည်ရီကိုထောက်ထောက်ကြည့်တဲ့သူပဲထောက်ထောက်လိုက်တယ်ငါတို့ပြည်သူလူထုကိုမေးခွန်းပြမမေးနဲ့ငါတို့ပြည်သူလူထုကမင်းတို့ရဲ့အသက်ကယ်တယ်ရှင်မင်းတို့အောက်ခြေမှာရှိနေတဲ့မင်းတို့ရဲ့စစ်သားတွေရဲ့ပတ်သက်တဲ့အသက်ကိုကဲမှာငါတို့ပြည်သူလူထုကကဲမင်းအောင်လိုက်ကဲမှာမဟုတ်ဘူးစိုးဝင်းကဲမှာမဟုတ်ဘူးမင်းတို့ပြည်တယ်ကကဲမှာမဟုတ်ဘူးအရုပ်ပြည်သူလူမေခေါ်လာမှာတော့မင်းတို့အဲ့လိုမေခွန်းထုတ်တဲ့ကောင်မင်းကဲမင်းအောင်လာအောက်ခြေမှာရှိနေတဲ့မင်းတို့အောက်ခြေရှိတဲ့စက္ကန့်တွေကိုသူဘုံကျဲသွားပြီမင်းတို့မင်းအောင်လာဘာမေခွန်းမှမထုတ်တော့ဘူးလဲထုတ်ရမလဲကြော်ဆိုးဥလိုလုံရလိုက်တဲ့အခါကျတော့မင်းတို့မေခွန်းမှမထုတ်ရတော့ဟုတ်တော့မလားကြော်ဆိုးဥကိုလုံရထားတယ်လीမင်းတို့ကြော်ဆိုးဥကိုလုံရထားတော့မင်းတို့စကားစပါကကောင်းလေမရောက်နိုင်အောင်မျိုးမထုတ်ရတော့ဘူးဖပောက်ရှာတာကျွတ်စင်ဖပောက်ရှာတာသူအဲ့ဒီရှေ့ထဲမှာရှိနေတဲ့စကန်လေးကိုသူကလိန်နဲ့ပုံကျဲပြီးထုတ်ပေါက်ရှာကိုလက်အောက်ငယ်သားကိုတတ်ပြီးတော့မှထုတ်ပေါက်ရှာတာမရောက်နိုင်ရဲ့အဖြစ်ကသူကလည်းအဲ့လိုသူ့လက်အောက်ငယ်သားကိုတတ်မှရသူ့ရဲ့လက်အောက်ငယ်သားလေးကိုသူကအဲကြောင့်ရှေ့လျှောက်ကတီအိုရီကဘာရဘယ်လိုပုံစံလဲလာမလဲဆိုတော့မရောက်လာရင်သူ့ရဲ့ထွက်ပေါက်ကိုသူ့ရဲ့လက်အောက်ငယ်သားတွေကိုသူပြန်တတ်မှသူကနိုင်ငံရေးထွက်ပေါက်ရတော့မယ်ဆိုတဲ့အနေထားမျိုးသူပေါ်သွားတယ်။အဲ့တော့မင်းတို့ရှေ့တန်းမှာရှိနေတဲ့စကန်းစကားသာစကန်းနဲ့အားလုံးမင်းတို့ထိုးကျွေးခံရပြန်။အဲ့တော့အခုလက်ရှိအခြေအနေကရှေ့တန်းမှာရှိနေတဲ့တိုင်းနယ်ပြည်နယ်ဇာလေးကူမှာရှိနေတဲ့မင်းတို့အောက်ခြေမှာရှိနေတဲ့မင်းတို့စကန်းနေမြ мян မိုင်းနေကိုယ့်အသာကိုမြ мян ဖယ်ပြီးတော့မှအလံပြူထောင်တော့အဲ့ဒါငါနောက်ဆုံးပြောတယ်။အလံပြူထောင်ရှိတယ်မှာရှိနေတယ်မင်းတို့စကားမှာရှိနေတယ်မင်းတို့စကားစားရဲ့စကားနေမိုင်းနေမြန်ရှင်းမြန်ရှင်းပြီးတော့မြန်မြန်ပြည်လူလူနဲ့တာပူပါမဟုတ်ဘူးပါမင်းတို့အဲ့စကားနဲ့ပါမင်းတို့သိကြည့်မလားမရောက်လိုက်ကိုယ်တိုင်အောက်ခြေမှာရှိနေတဲ့စကားနေကိုဘုံချသွားတဲ့ကိစ္စတွေမင်းတို့ကြည့်မလားဟင်မင်းတို့အဲ့ဒါကြတော့ဘာမေးခွန်းမှမမေးဘူးနော်ကြုံမျိုးမင်းလည်းမမေးရဘူးကြုံမျိုးမင်းအဲ့ဒီကောင်ကဖိုးအောက်တန်းကြတယ်အဲ့ဒီကောင်လည်း
มาจ้าบ้าจะไปนี่ไอ้กองเนี่ยจะพังพังแค่ไหนเนี่ยโจมิวมีไอ้ที่กองเนี่ยบ้าแก่เฉยตรุอัจฉริยบุมาลามาตรุฤดีสีดนามิตรดาตระยามิชิโร่เลยสิทธิ์เด็ดทาราอุปยาเลยโจมิวมีอะไรอย่างเอาแต่งใจเนาะไอ้ล่ะอย่างเอาแต่งจับแล้วมันเนี่ยว่ากลีดีเนี่ยง่ายไปสกาเปล่ากลีดีมีกี่อย่างกลีดีกูเนี่ยทีเนี่ยบ่งหน้าเจว่าเนี่ยเอาล่ะเอาเด็ดเลยที่ขันลีเนี่ยบ่งหน้าเจละทุกสันเนี่ยทีทำไปดูเลยตัวยังสักคำบอกตัวว่าบ่งหน้าเจราคุยเลยทุกสันเนี่ยไอ้ดิตัวยังสังขามาชินีเดลูกตีมาอย่างมาตีลูกไม่อะเนาะไปเจอเลยเส้นทางที่ก่อนเขาไปไปดูเลยสมมติไอ้สังขามาชินีเดลูกเนี่ยไม่เอาแล้วกบ้าสิคนงูปูรมอะไรจังบุรุษชีเรามาชินีเดลสังขานี่ไม่เอาเลยเปลี่ยนตามมาอย่างไอ้ลูกเปลี่ยนทุกคนเปลี่ยนตามมาอย่างไอ้ลูกเปลี่ยนเปลี่ยนตัวตัวยังชอบเอาตัวเปลี่ยนทารียาจากว่าสอดแต่ดูดีสิตุยสอดแต่ดูดีถ้ามาทีลมิวทีเลวยาดีที่กว่าจะมีไหมตู้ดูที่เพียงทูจุยวิโรมาตู้ทว่าเบาชาเลยหาไม่หมดแต่ว่าเบาแล้วไม่ได้ตู้ดูดูทูจุยวิโรมาทว่าเบาชาเลยเบาแล้วไม่ได้อะไรไม่มันทูจุยรู้เรื่องยาวนั่นมันติดเชื้อตู้ดูดูใช้คำว่าปูนัยนั่นมันติดเชื้อตู้ดูดูบาลเลยชีเรามาชีเรสักการณ์หนึ่งใช้คำว่าปูนัยเนาะใช้คำปูไม่สูงเช่นเลยทรานสปูเป็นเส้นทรานสปูหาเนี่ยพัฒนาได้หาดูดีอามากันจะมีชีวิตได้ก็จะแต่ใช้คำมาปูไหนแต่มันนี่เดี๋ยวเช้าสิบมาปูไหนเนาะสิบมาปูไหนเอาละที่อาจารย์อาจารย์เดี๋ยวอาจารย์เป็นสิบกองเสียชงกี่ชงนี่ไอ้รอชีเรามายาวนี่เลยยามาพี่อันนั้นจีด้าเอามาไปโอเคโอเคแล้วขนาดในใจฟงกันแล้วบางทีอันนั้นที่ได้อันนั้นมาชินีเลยชินันสักคำมาชินีเลยสิทธิ์เนี่ยมาอันนั้นแล้วเอามาชินีเลยสิทธิ์เนี่ยทำให้รู้ตัวเองเบี้ยวหนอมาปีดูปากกูเบี้ยวมาใต้เนี่ยปีดูดูดูเยอะดูเตะบูเจเนี่ยเตะเชี่ยวสาวยาชินีสวยไม่เอาไงอ่ะรอขมารูเลือกปีไหนสมชีวะขมารูปีดูดูดูก็มาแต่แกเช็ดเลยปีดูดูดูก็มาเสียดนะชีวะสมชีปีดูเนี่ยปูบังไอ้ทุกคนไปเจอเนาะไม่เอาอะไรเสียไม่ตัวมาเศร้าเนี่ยเนาะไม่เอาอะไรเสียไม่หูตัวมาเศร้าเนี่ยเนาะไม่รู้ทุกทีอะไรจะมาเดียวะมาเดียวะแต่และชีพเช่นเดียวกันมาเดียวนะเปรียบที่มาเดียวเปรียบเดียวนี่นู่เสด็จไต้หวันปากกาสักกาซาไต้หวันปากกาดูดิจะน้องจีซูย้ายเต็นเต็นเต็นเลยลูซี่มีชีวิตก่อนเนี่ยเราจะน้องเสียตัวมาแล้วลูซี่มีชีวิตก่อนเนี่ยจะน้องเสียตัวมาแต่ว่าลูซี่ชีวิตถ้าเราสักกาซาไปเลยไต้หวันเราจะน้องจีซูย้ายเต็นมาไปเลยขมยาลุยอัตตาอันเนี่ยขมยาลุยธรรมชินีเนี่ยเขาส่งบรรลุยังชาลาเลยบรรลุเลวลาเลยส่งฉันเอากูได้ทำรูปยาเลยก็จับบรรลุฉันเอาจีซูเนี่ยฉันเอาดีดูดูอ่ะขมยาลุยจีซูชินจีรู้อามาดีเขาเปลี่ยนอะไรดีดูเว้ยเปลี่ยนเลยไม่เอาอะไรมาเปลี่ยนจีรู้อามาดีอะไรอุชาบยาเย่ละจีรู้อามาดีอะไรดูดูเช่นเช่นเนี่ยแหละชอบจังเปรียบจังดีดูแบบเปรียบแม่รู้สากาสากาลงมาเปรียบเลยเนาะแล้วที่กูอ่ะอเมริกันภาษาโทรไปเลยเนาะ
จูบไปจะโทรไปเลยป่ะอะไรตีจ้าบาร์เลยตู้อัดเชิงจะน้องมาตู้โทรไปอ่ะโทรไปเลยไม่เอาแล้วเราไม่เอาป่ะไม่เอาแล้วมาโทรไปป่ะกินเนี่ยปัตตะปัสสันกินดูดูไปโทรไปมาตู้ป่ะอะไรมาตู้กางเท่เลยสอดูจีกางดูจีอ่ะตู้ตาตึงมีเด็ดแบบที่เดียวมาละไอเด็กไอมาตู้ตาตึงมีเด็ดโทรศัพท์เลยตีตาตึงมีอ่ะเฮ้ยดีด้วยป่ะโอ้มือจีมาทิ้งได้ไหนมาโซโล่นี่บาร์เดียจงยีเซชาร์เรตุรีและเทวอัพนี่ด้านดีเนี่ยปัตตะเจอว่าชนะมือเออไอ้ชัยดานาเลขาจารอนี่ด้านมีเดียดีสารเลตลาบีปัญญาเลตลาบีแห่งเงินกามีเลสีลาบีสิ่งใดอย่างเนี่ยปีว่าเลยปะป้องจงเลยนี่ขอดานาเลยที่ดูกองสารเลยปะป้องจงเลยတော်မနေနဲ့ဆုံးလာပြီဆိုတော့ကဲမင်းတို့မိပါတွေကမင်းတို့အပ်သွားတဲ့ကိစ္စတွေမင်းတို့ရဲ့လက်ထောက်ပဲပြန်ပေးရမယ်ကဲဒါပဲဟုတ်ပြီလားအဲ့တော့မြန်မာနိုင်ငံကမြန်မာနိုင်ငံသားတွေကအင်မတန်အင်မတန်ကိုအနာကက်ကောင်းနဲ့လမ်းတစ်ခုရောက်ပါပြီเนาะအလူကြီးတွေကောင်းခဲ့တဲ့ကိစ္စပါနိုင်ငံကြီးဒီလိုမဖြစ်ခင်တည်းကမြန်မာနိုင်ငံမှာရှိနေတဲ့ငွေကြီးတွေထွက်လာတာအများကြီးလုထားတဲ့အခွက်တွေအများကြီးရှိနေတယ်ကျွန်တော်တို့မသိတဲ့နားမလည်သေးတဲ့ကိစ္စတွေအများကြီးပဲအာနာရှင်နဲ့ခရိုနီတစုကလဝါကြီးအုပ်ပြီးတော့မှဖျက်ဆီးမဲ့ပြည်သူလူထုနဲ့ပတ်သက်တဲ့ငွေတွေကိုယုံကြည်စိတ်ချတဲ့နေရာတွေစီမှာထားထားပေးထားတာအများကြီးပဲတိချာပြန်ပြီးစဉ်းစားကြအောင်မြန်မာပြည်သူပြည်သားကိတ္တနာဖို့ကောင်းတယ်ကိတ္တနာဖို့ကောင်းတယ်နိုင်ငံကချမ်းသာပြီးပြည်သူကဆင်းရဲသဘောပေါက်လားမသိဘူးနိုင်ငံကချမ်းသာတယ်ပြည်သူကဆင်းရဲတမင်တတ်တတ်ကိုပြည်သူလူလူဆင်းရဲအောင်လားတမင်တတ်တတ်ကိုပြည်သူလူလူနိုင်တာဒါပေမဲ့ဒီခေတ်မှာတော့မရတော့မြန်မာနိုင်ငံဒီချမ်းသာတယ်လို့ပြည်သူလူလူတွေလည်းချမ်းသာရမယ်ဆိုရယ်စနစ်မျိုးတွားလိုက်ဖုံးကွယ်ထားလို့မရတော့အားလုံးနဲ့တဒန်းနဲ့ညီရဲ့ပုံစံမျိုးကဘာကြီးနဲ့တဒန်းနဲ့ညီရဲ့ပုံစံမျိုးအဲ့လိုမျိုးပုံစံသွားလဲမင်္ဂလာနေနိုင်ခင်းလေးပါဟုတ်ကဲ့ဒီနေ့မနက်ခင်းမှာကျွန်တော်လေးအဲ့ဒါလေးလာပြောပြတာအဲ့တော့ကျွန်တော်ရဲ့ဒီ live လေးကိုနိုင်ငံရေးအဖွဲ့အစည်းကြီးရတယ်အတီးတီးရလူတွေလာကြည့်ပါ။နောက်တော်လိုင်းအဖွဲ့အစည်းတရားလူတွေလာကြည့်ပါ။စကားစအတိုင်းဝန်ဘက်ကလူတွေလည်းလာကြည့်ပါ။အားလုံးအတော့ကိုပြောပြရ။ဒီလူလူကလေငွေဦးတော်လိုင်းကိုလောက်တဲ့အခါမှာနိုင်ငံအတွက်ပြည်သူလူထုအတွက်အမှန်တရားပေါ်ပေါက်အောင်လုပ်ပေးတာဖြစ်တယ်လို့မျိုးဆက်တစ်တွေအတွက်လည်းအမှန်တရားပေါ်ပေါက်အောင်လုပ်ပေးရဖြစ်တယ်။generation C တွေအတွက်လည်းအမှန်တရားပေါ်ပေါအောင်လုပ်ပြရတယ်ဖြစ်တယ်။တိုင်းသားတွေအတွက်လည်းအမှန်တရားပေါ်ပေါအောင်လုပ်ပြရဖြစ်တယ်။အခုကျွန်တော်တို့မျိုးဆက်တစ်တွေကြားထဲမှာတိုင်းသားကကွယ်တက်တွေကိုအဘုံလို့ဘယ်သူမှမခေါ်ဘူး။ကျွန်တော်တို့မျိုးဆက်တစ်တွေရဲ့ generation C တွေရဲ့အတိုင်းဝိုင်းကြားထဲမှာတိုင်းသားတွေဂျေဇုရှင်တွေအဖေအမေလို့အဲ့လိုခေါ်တာ။အမှန်တရားအမေတို့အကြမ်းဆက်ကောင်းစီနှစ်ပေါင်းများစွာသူခွဲအုပ်ချုပ်ခဲ့တဲ့စနစ်ကြီးမှာအောင်မြင်ပါဘူး။အကြမ်းဆက်ကောင်းစီသူခွဲအုပ်ချုပ်တဲ့စနစ်ကြီးကြာဆုံးသွားပါလား။နော်။သူခွဲအုပ်ချုပ်တဲ့စနစ်ကြီး generation Z လက်ထက်မှာကြာဆုံးသွားပါလား။ generation Z ရဲ့လက်ထက်မှာ generation Z ကအဆုံးသတ်ပြလိုက်တာဖြစ်ပါလား။အမေတို့သူခွဲလို့မရတော့နော်ဘာသာကစားပါကလည်းဒီပဲလို့ပြန်အခါတော့ကြီးမားတော့ကြဆုံးတယ်မမလေးဒီတက်မတော့ဆိုတာအားအောင်ပြောတာပဲအဲ့တော့ဖက်ဖက်ဒီတက်မတော့ဆိုတာဟုတ်ပါဖက်ဖက်ကလေးတွေအားလုံးကလည်းအရန်ကိုကြူစားတယ်အပေါင်းဆုံး
တော့အဲ့ဒါလေးပြောချင်ပါတယ်ဒီနေ့မနက်မှာတော့မိဘကြီးပုံမှန်ပါတယ်အဲ့ဒါပါမှုအောင်မြင်မှုနေတာမှဖြစ်ပါတယ်ဒီတော့တမရှင်နေတဲ့မိဘကြီးပုံမှန်တော့နေပေါ့တော့အကောလုံးပါမှုအောင်မြင်မှုနေတာမှဖြစ်ပါတယ်အဲ့တော့ကျွန်တော်မြန်မာနိုင်ငံရဲ့ရှိလာမဲ့အနာဂတ်ကရွှေနိုင်ငံထူထောင်တော့မယ်နော်ရွှေနိုင်ငံထူထောင်မှုတော့ကိုအဲ့လမ်းကိုသွားတော့မယ်အမေရိကန်နိုင်ငံဝင်ရပြီလက်နဲ့ချမာတွေကလည်းတန်းစီနေပြီမြန်မာနိုင်ငံမှာတကယ်ကိုလက်နဲ့ချတော့မယ်မရောက်နိုင်တာအုံတော့မရှိတာစိုးဝင်တာအုံတော့မရှိတာအောက်ချီမှာရှိနေတဲ့လူတွေအားလုံးကအမှန်တရားကိုပြီးသွားပြီးတော့မှလက်နဲ့ချမှတ်တွေတန်းစီနေရပဲအဲ့တော့စောင့်ခိုင်းထားတာမျိုးတွေလည်းရှိနေပြီလက်နဲ့ချခြင်းလုံးလို့စောင့်ခိုင်းထားတယ်ခဏလေးခဏလေးခဏလေးအဲ့တော့မတိသေးတဲ့ကောင်တွေကသာခိုင်းတာလုပ်နေရတာပါเนาะနောက်ပြတော့မှထိပ်ပိုင်းဆိုင်ရာဘုံချုပ်တည်ဘုံတွေကြီးဖို့အတွက်လုပ်နေကြပြီเนาะအကြီးဆုံးဘက်ကကောင်တွေကလည်းနိုင်ငံခြားကိုငွေတွေအမြန်ပို့နေကြပြီသူတို့ရဲ့ငွေတွေပစ္စည်းတွေပို့နေကြပြီအိန္ဒိယချင်းနိုင်ငံတွေမှာလည်းကိုလူတွေသူတို့တွေဝင်ရပြီတမ66ကဂီနီကိုလွတ်လိုက်တဲ့လူ3000ကလည်းဒါကျွန်တော်တို့200လောက်ပဲကျန်တော့တယ်မျိုးတုံးသွားပြီလို့သိရတယ်တခြားပြည်နယ်တွေမြေမြေပြန်ကြည့်တော့လည်းအကုန်ပြုတ်တာကြီးပဲပုံမှုပြီးတော့မှအင်အားစုတွေကကောင်းလာတာစီးလုံးညွန့်လာတာက ERO ရဲ့လုတ်ခဲ့ PDF ရဲ့ NUG ကြာလေးစီးလုံးလာတယ် PDF တွေကကြာလေးစီးလုံးလာတယ်ကြာလေးစီးလုံးလာတယ်ကြာလေးပို့ပြီးတော့မှခိုင်ငင်းလာကြတယ်တိုင်းသားတွေအားလုံးမြန်မာပြည်သူပြည်သားတွေအားလုံးအပါအဝင်အဓိကနဲ့တာမညာဘာလဲဆိုတော့ကိုခွဲခြားတတ်သွားတယ်ဟင်တော်လန်လူငယ်တွေရဲ့အရေးအချင်းကလည်းပိဆက်မှုနဲ့အတူအရင်ကထက်အများကြီးလိုတက်လာတယ်အရင်ကထက်ပစ္စည်းကောင်းတွေအရေးတူကောင်းတွေလည်းရလာပြီနော်တူတက်မှုတွေဘာပါဆုံးအဲ့တော့တမိုင်းမှာမရှိဘူးသေးတဲ့မျက်နှာမှုတွေနာကျင်မှုတွေအာနာရှင်မှန်သမျှအမုတ်ကျိတ်ကြက်သားမှုတွေလည်းပုံမှုခိုင်မှလာကြတယ်အဲ့တော့ဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်အသစ်ပေါ်ထွက်လာရကျွန်တော်တို့လက်ထက်ရောက်နေပါပြီကဘာပေါ်မှာပြပအကူအညီတိတိယယောက်မှာပါပဲနဲ့အာနာရှင်တွေကိုလူဒုအားနဲ့တပအောင်ဆုံးမြန်မာပြည်သူကထုံချလိုက်တဲ့နိုင်ငံသူနိုင်ငံသားတွေအဖြစ်တမိုင်းဝင်တော့မှာမဟုတ်လို့မြန်မာပြည်သူပြည်သားတွေအားလုံးကိုဂုဏ်ယူပါတယ်ရေးစားပါတယ်ဖဲထွဲကြီးအောင်စုကြီးဆိုတာဘလို့ကြီးလဲဆိုတာသူများမမေးကြဘူးမြန်မာပြည်သူပြည်သားကိုကိုယ်တိုင်ပြောပြနိုင်တဲ့အရေးအတွေ့အရေးချင်းအစွမ်းအစရှိနေပါဘူးဟုတ်ပြီညီညွတ်လာလေပို့ပြီးတော့မှဒါကျွန်တော်တို့တွေအောင်မြင်မှုတွေရလာမှာဖြစ်တယ်လို့ပို့ပြီးညီညွတ်လာလေအာနာယူတဲ့သူတွေကပြည်သူလူထုရဲ့ညီညွတ်မှုကိုအယံဆန့်ပြည်သူလူထုလက်နက်ကင်တာကိုသူတို့ကသိမ့်မလန့်အောင်ပြည်သူလူထုညီညွတ်တာကိုသူကအယံကြောက်အဲတော့ကချင်ကရားကရင်ချက်ပမာမူရကန်ရှန်ဗုဒ္ဓဘာသာပဲဖြစ်ဖြစ်ခရစ်ယာန်ပဲဖြစ်ဖြစ်မွတ်စလင်ပဲဖြစ်ဖြစ်ဟိန္ဒူပဲဖြစ်ဖြစ်နေပါလီပဲဖြစ်ဖြစ်တိုက်တာဘာသာကိုလွတ်လွတ်လပ်လပ်ကိုးကွယ်လို့ရတယ်။ဒီစီညီညွတ်စွာနဲ့ခီးဆက်ကြတယ်ဆိုပါစို့။တော့ညီညွတ်တာကြောက်။လက်နက်ကင်ပြီးတော့မှစစ်တိုက်နေတာတည်းတော့ညီညွတ်နေတာကိုလည်းကိုးကြောက်။သွေးစီးနေတာကိုသူကကိုးကြောက်။သူကသွေးခွဲလို့မရအောင်ဖြစ်နေ။တော့ဘယ်နေအပေါက်ကနေသူသွေးခွဲမလဲဘာသာရေးနဲ့လည်းသူသွေးခွဲလို့မရ။လူမျိုးကြီးနဲ့လည်းသူသွေးခွဲလို့မရ။သူကအာဟာ။သူကတိုင်ပတ်နေ။ဟုတ်ပြီ။ဘာပေါင်းလို့လဲသူကသွေးခွဲလို့မရအောင်ဖြစ်နေ။ဘာသာရေးလည်းမရပြန်။လူမျိုးရေးလည်းမရပြန်။အဲ့တော့မကြခင်မှာအောင်မြင်ခြင်းအသက်တွေကိုကျွန်တော်တို့က
လွှင့်လူကြတော့မှာဖြစ်တယ်ကြွေးကြော်ကြတော့မှာဖြစ်တယ်နာကျင်မှုတွေခိုင်မာမှုတွေနဲ့နိုင်ငံတော်အစ်ကိုတည်ဆောက်ဖို့အတွက်အားလုံးအသင့်ပြင်ထားပါနိုင်ငံတော်အစ်ကြီးကိုတည်ဆောက်တော့မှာနော်အဲ့ဒီအစိပ်ပိုင်းလေးရောက်နေပါပြီဆိုတာကျွန်တော်ပြောချင်ပါတယ်အဲ့တော့ဒီနေ့မနက်ခင်းလိုက်တရားတနိုင်ငံလုံးရဲ့သတင်းတွေမဆုံးတော့ညာလည်းပဲအဓိက main point ကြတဲ့အရာလေးတွေကိုပြောသွားတာပါနံပါတ်1တစ်ချက်ကျွန်တော်ဒီနေ့မနက် live မှာတွင်တဲ့အခါမှာပထမဆုံးပြောသွားတာမနေ့ကတော့အကြမ်းဖက်စစ်ကောင်စီဘက်ကညီပြမှာရှိနေတဲ့သူ့ရဲ့စခန်းတွေကိုဘုံလာကျဲတယ်။ဘာကြောင့်ကျဲတာလဲ။မင်းတို့စခန်းတွေကိုဘာကြောင့်ကျဲတာလဲ။စကားစပါကတူတယ်။တိတိကျကျလေးစဉ်းစား။ဘာကြောင့်ကျဲတာလဲ။မင်းတို့ညီပြမှာရှိနေတဲ့မင်းတို့ရဲ့စခန်းကိုဘာကြောင့်ကျဲတာလဲ။တိတိကျလေးစဉ်းစား။ညီပြမှာရှိနေတဲ့မင်းတို့ရဲ့စခန်းကိုဘာကြောင့်ကျဲတာလဲ။ဘာကြောင့်ညီပြမှာရှိနေတဲ့မင်းတို့စကားစားတဲ့အောက်ကြီးမှာရှိနေတဲ့စစ်သားတွေကိုဘာကြောင့်အစာဖြောက်ချင်ရလဲအဲ့ဒါကိုစကားစားဘက်ကဗိုလ်ချုပ်အတိုင်းဝန်ဘက်ကလည်းအဖြေထုတ်ပါစကားစားဘက်ကစီဘက်မှာရှိနေလူတွေလည်းအဖြေထုတ်ပါဒါဒီလှုပ်ဝက်ညွှန်ကြားမှုတွေဖြစ်တယ်ရော်ရဒီစခန်းကိုမင်းတို့ဘုံသွားကြပြီးသားအဲဘယ်ကောင်မှသိမှာမဟုတ်ပါဘယ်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 ဘဲဘဲဘဲအဖွဲ့စည်းမှတိမှာပေါ့ပေါ့သွားသွားသွားကြော့ညီပြမရှိနေတဲ့ဒီစခန်းလေးပါအမလို့ရိတ်ခါလည်းမပုံနိုင်တော့စစ်တီအင်အားလည်းမပုံနိုင်တော့သွားဘုံလေးသွားကျဲပြပါတကယ်ကျဲပါအမနဲ့ကလေးရစခန်းအကြီးပေါ်ဖုံးဆက်လာအခုကြီးရထူးဆန်းနေဘာဖြစ်တာလဲညီလေးတို့ဘာဖြစ်တာလဲအချက်မစစ်ကောင်စီရတယ်ပေါင်900ဘုံနဲ့လာချတယ်။ဟေးပေါင်900ဘုံနဲ့ကြတော့မင်းတို့လွတ်အောင်ပြေးလေတို့။တေချာလေးပုံကြတော့။ဟုတ်ဘူးကိုရေးတယ်ဒီတစ်ခါသူပေါင်900ဘုံလာကြတာ။သူ့ရဲ့စကောင်းသူလာချတာ။ဟေး။ဟုတ်တယ်ကိုရေးသူ့ရဲ့စကောင်းသူပေါင်900ဘုံနဲ့လာချတာ။မိုင်းနေညီပြမစကားဆန်းနဲ့ပတ်သက်တဲ့စကောင်းမိုင်းနေယူပဲထောင်ထားတာလေ။မိုင်းနေယူပဲထောင်ထားတာ။ဒီလူဘတော်သားတွေဝင်လို့မရအောင်ဆိုသူမိုင်းနေနဲ့ထောင်တာ။တင်းသူတို့ကတော့ကြီးနေတဲ့မှာဝင်ပြီးဝင်နေကြတယ်။ခေါ်လုံးကမထွက်ရတာ။စကားဆန်လာကြလေမလားစကားဆန်လာကြမလားဆိုသူတို့အလိုလိုစောင့်နေကြတယ်။အေးညော်နေမနေနဲ့။နော်ဒီပြမှာရှိနေတယ်မင်းတို့စကားဆန်ဘက်ကလူညော်နေနေနဲ့။ညော်နေမနေနဲ့မရအောင်လည်းလာမကြဘူး။ပေါင်ငါးပေါင်နေတော့ကွာမင်းတို့စကန်းတော့မှာကွာကျဲသွားတယ်တော့ပေါ့ဒါအမှန်တရားတိတ်ကြောက်ဖို့ကောင်းအာနာရှင်ဆိုတာသူတို့ရဲ့ထွက်ပေါက်ရဖို့အတွက်လက်အောင်နေသားတွေကိုလည်းထိုးကြည့်လိုက်တယ်ဘတ်ပေါင်းလုံးထိုးကြည့်လိုက်နော်ဘလောက်အောက်တန်းကြလဲဘလောက်ထိကောက်ချစ်တယ်လဲဘယ်လောက်ထိယုံပါတယ်လဲဒါတွေကတတ်တယ်ဘာပြောရမှန်းတော့မသိတော့ဟုတ်တယ်ဘာပြောရမှန်းတော့မပြောဒီကိစ္စတွေကကျွန်တော်တို့ပြည်သူလူထုကမေးခွန်းထုတ်စရာမလိုတော့ဒီကိစ္စတွေကစကားစပါကအတိုင်းဝိုင်းကပဲသူတို့အထက်မှရှိနေတဲ့လူတွေကိုမေးခွန်းထုတ်ဖို့အတွက်ပဲဒါပေမဲ့သူတို့စကားစပါကလေကသူတို့အထက်မှရှိနေတဲ့လူတွေကိုမေးခွန်းထုတ်ဖို့ကြတော့လဲမထုတ်ရကြတော့ကျော်မျိုးမင်းဆိုတဲ့ကောင်ပြောခြင်းတယ်ကျော်စိုးဖန်ခန့်ရတော့ကျော်မျိုးမင်းကမဖြစ်တဲ့ညာဖြစ်တယ်ဆိုပြီးတော့မှသူကဝီဖန်နဲ့တုံးတက်တယ်စကားစထိပ်ပိုင်းဆိုင်ရာလူကြီးတွေသဘောကျအောင်လို့ကျော်မျိုးမင်းကတုံးတက်ပြတာပေါ့ကျော်မျိုးမင်းဟောအခုအဲ့ဒါလေးရှိ Okay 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 ကျောင်းဆက်လာကြရမယ်နော် Okay နော် Okay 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 အဲ့တော့ကျော်မျိုးမင်းကအာရပါရကျော်စိုးဦးကိစ္စကိုသူကအဲ့လိုတုံးတက်တယ်တိတ်မာတယ်ကျော်မျိုးမင်းဒါမျိုးအမှန်တရားတွေအများကြီးပြောတဲ့လူတွေတို့အဲ့ဒါเนาะအများကြီးအမှန်တရားတွေပြောတဲ့လူတွေ
အဲ့ဒါအဓိကလိုပဲပါတယ်လို့ဒါကျွန်တော်ပြောပြချင်ပါတယ်အဲ့တော့ကျွန်တော်ဒီဒီနေ့မနက်ခင်းမှာဒီအကြောင်းအရာလေးပြောချင်ပါတယ်အဲ့တော့ကြုံမျိုးမြင့်ခမရတတိထားခမရအရန်ကောက်ကြည့်တဲ့ကောင်ခမရအယုံမှာဆုံးပဲခမရတို့စကားစားနဲ့ပတ်သက်တဲ့အတိုင်းဝိုင်းနဲ့ခမရအယုံမှာဆုံးကြုံမျိုးမြင့်နဲ့ခမရပြောလိုက်မှာခမရပါဥပဒေမှနားမလဲတကြလားကြုံမျိုးမြင့်ခမရလည်းမကြောက်ဘူးခမရလည်းကုတ်ကံပါပဲလူဆိုတာစိတ်တက်ပေါ်တယ်လေလူဆိုတာစိတ်တက်ပေါ်တယ်ဒါသူတို့လူအချင်းချင်းပုံမှာတော့မှသူတို့စေတနာစိတ်မြတ်တာမရှိဘူးကြော်ဆိုးဥပမာသူပြောချလိုက်တဲ့ကိစ္စကြောသုံးတက်တာကဲကျွန်တော်တို့ညကြရင်ပြန်တွေ့ကြပါမယ်အားလုံးကြည့်ရှုနေတဲ့မိဘညီကိုမောင်နှမတွေအားလုံးအလေးပြုပါတယ်ခစ်ကပြည်သူလူထုကိုအလေးပြုတဲ့ခစ်ကပြည်သူလူထုကိုတန်ဖိုးထားပြီးတော့မှအလေးပြုတဲ့ခစ်ခက်ကပြည်သူလူထုကျေးဇူးရှင်တွေကိုအလေးပြုရဲ့ဖြစ်ပါပြည်သူတွင်းရဲ့အလေးပြုလာနိုင်မယ်ပြည်သူတွင်းလို့ရှင်ဥညွတ်လာနိုင်မယ်ပြည်သူတွင်းလို့ရှင်အယုတ်သေးပေးလာမယ်အဲ့လိုခက်ရောက်လာတယ်ဘာကြောင့်လဲဆိုမြန်မာနိုင်ငံမှာတန်ဖိုးရှိသောအာဏာရှင်တွေခရိုနီတွေမဟုတ်ဘူးပြည်သူလူထုဖြစ်တယ်ကျေးဇူးရှင်ကလည်းပြည်သူလူထုတော့အာဏာဖြစ်တယ်ဆိုတော့ခက်ကအဲ့ဒါပြည်သူလူထုအလေးပြုလာနိုင်မယ်ပြည်သူလူထုကိုတန်ဖိုးထားလာတယ်ပြည်သူလူထုတွေ့ကြတယ်အလေးပြုလာနိုင်မယ်အယုတ်သေးပေးလာနိုင်မယ်ဥညွတ်လာတယ်ကျေးဇူးတင်ပါတယ်ဒီနေ့မနက်ခင်းလိုက်တယ်ကျွန်တော်ဒီမှာပဲခဏညနာပါကျေးဇူးပါ